Okay, TBH ရှောက်ကနေကြိုးလို့ပါတယ်အခုမြင်နေရတာ Samsung ကနေပြီးတော့နောက်ဆုံးမိတ်ဆက်သွားတဲ့ Galaxy Z Fold 4ပါ2022မှာလူတယောက်ကိုဒီဖုန်းကဒီလိုခောက်လို့ရတယ်လေလို့ပြောရင်တိတ်ပြီးတော့အံ့ဩကြတော့မှာမဟုတ်ဘူးဒါပေမဲ့လွန်ခဲ့တဲ့3နှစ်ကျော်ဝန်းကျင်ပါနော်2019တော့တုန်းကဒါလုံးဝအံ့ဩစရာကြီးပါတော်တော်ကြီးကို big deal ဖြစ်ခဲ့တာပေါ့နော်3နှစ်လောက်အတွင်းမှာပြောင်းလဲလာတာရုတ်တရက်ဆိုလို့ရှိရင်တိတ်ပြီးတော့သိတာမှမဟုတ်ဒါပေမဲ့ကျွန်တော် Z4 4ကိုကင်ကြည့်လိုက်တဲ့တရက်ကျော်2ရက်အတွင်းမှာအဲ့ဒီချက်ကသွားပြီးတော့သိတာတယ်ဆိုတော့ကျွန်တော် review မလုပ်ခင်ဒီ Foldables ရဲ့ပြောင်းလဲလာတဲ့ evolution အဆင့်ဆင့်နဲ့ Foldables ရဲ့အနာဂတ်ကရောဘယ်လိုဖြစ်လာမလဲဆိုတာကိုကျွန်တော်တစ်ချက်အားလုံးလေးဖုတ်ကြည့်ခြင်းတယ်ဒီအကြောင်းတွေက review video မှာပြောမယ်ဆိုလို့ရှိရင် review video ကြီးကမိနစ်30လောက်ဖြစ်သွားလိမ့်မယ်ဆိုတော့အဆင်ပြေဘူးပေါ့နော်ဆိုတော့ review မလာခင် history lesson လေးနည်းနည်းပေးတယ်လို့ပဲသတ်မှတ်လိုက်ပေါ့ဗျာ okay ဆိုတော့ဇလန်းတွေရဲ့အားလုံးရဲ့အစက2013လောက်ကလေးက2013လောက်မှာကျွန်တော်တို့ Samsung ကနေပြီးတော့ Foldables ဆိုတာကိုမမြင်ဘူးသေးဘူးဒါပေမဲ့သူတို့ကတိတ်ကလေး prototype တစ်ခုကိုကြိတ်ပြီးတော့ develop လုပ်နေတာ2018လောက်မှာမှသူတို့ကစပြီးတော့ချပြတာဒါတော့မှချပြတာပဲရှိသေးတယ်နော်ဘယ်သူမှပေးမကြိုင်ဘူးငါတို့ဒီအကြီးကိုလုံနေပြီဒါကြီးမိတ်ဆက်တော့မေဟေးဒါကြီးချိန်ညာတော့မေဟေးဆိုပြီးတော့အမှောင်ငန်းထဲမှာပြသွားတာပဲရှိတယ်2019ကျတော့မှသူတို့က Galaxy 4ဆိုပြီးတော့စပြီးတော့မိတ်ဆက်လိုက်တယ်အဲ့ဒီတုန်းက Foldable ဆိုတာလုံးဝအထူးဆန်း category တစ်ခုအရန်မိုက်တဲ့အရန် hype ခဲ့ရတဲ့ category တစ်ခုဒါပေမဲ့ tech လောကရဲ့ထုံးစံအတိုင်းပဲဒီလောက်ထိမိုက်နေပြီဒီလောက်ထိ hype နေပြီဆိုလို့ရှိရင်ပြစ်ချက်တွေကဘလဘွားဖြစ်နေတတ်တယ် software ဘိုင်းနဲ့ပတ်သက်ပြီးတော့ရော hardware ဘိုင်းနဲ့ပတ်သက်ပြီးတော့ရော original 4ကလည်းဘယ်ပြောကောင်းမလဲပေါ့နော်သူ့မှာပြစ်ချက်တွေအများကြီးပဲအဲ့ဒီထဲကအတိအသာဆုံးနဲ့အမှတ်ရစရာအကောင်းဆုံးဆိုလို့ရှိရင် screen ဗျာဒီ main screen ပေါ့နော်ဒီ main screen မှာ reviewer တွေက screen protector ကတ်ထားတာထင်ပြီးတော့အဲ့ဒီ plastic layer တွေခွာလိုက်လို့ရှိရင်အဲ့ဒီမှာ pixel တွေလစ်ပြီးတော့ဒီမလားဖုန်းကြီးကဒီလိုမျိုးကြီးကြကွဲသွားသလိုမျိုးကြီးဖြစ်သွားတာမျိုးတို့အဲ့လိုမလုပ်ဘူးဆိုရင်တော့မှပဲ dead pixel လေးတွေခိုးနာနေနေဒီနာနေနေပေါ်လာတာမျိုးတို့ hinge တွေကိုဖုံနေတော့လို့ဂျလီဖြစ်နေတာမျိုးတို့အစုံပဲအဲ့ဒါနဲ့တို့ကဒီ4ကို okay launch ကိုခဏနောက်ဆုတ်လိုက်မယ်ဒီကိစ္စတွေကိုအကုန်လုံးဖြည့်ရှင်းပြီးတော့မှ consumer တွေလက်ထဲအပ်မယ်ဆိုပြီးလုပ်လိုက်တယ်တကယ် consumer တွေလက်ထဲအပ်လိုက်တဲ့အချိန်မှာလည်းအဲ့ဒီကိစ္စအကြီးတွေကတော့အဆင်ပြေသွားတယ်ဥပမာအဖြစ်ဒီ screen protector လိုမျိုးဖြစ်နေတဲ့အပြင် layer ကိုဆွဲခွာလို့မရအောင်လုပ်လိုက်တာမျိုးပြီးတော့ဒီ hinge ထဲမှာသူက brush သေးသေးလေးတွေထည့်ပြီးတော့ဖုံဝင်ရတာခတ်သွားအောင်လုပ်လိုက်တာမျိုးဘယ်လိုပြောမလဲ generation တစ်ခုတည်းမှာနေမယ်ပေါ့နော်မထုတ်ခင်နဲ့တကယ် consumer လက်ထဲရောက်တဲ့အချိန်တွေမှာတော်တော်လေး refine ဖြစ်သွားတယ်လို့ပြောရမယ်ဘယ်လိုပဲ refine ဖြစ်အခုလိုမျိုး finish product တစ်ခုကတော့မဖြစ်နေသေးဘူးအရှိက screen ဆိုလို့ရှိရင် PC လေးဗျာသုံးလို့ဘယ်လိုမှအဆင်မပြေတဲ့အနေထားအထက်က screen ဆိုလို့ရှိရင်လည်းပျော့စီနဲ့သူက plastic အရန်ဆန်ခဲ့တဲ့အချိန်ပေါ့အဲ့ဒီတုန်းက foldable ဆိုတာက mainstream နဲ့တော်တော်လေးဝေးတယ်ဘယ်လိုပြောမလဲ experiment တစ်ခုသာပဲဗျာသိလားဒါပေမဲ့အဲ့ဒီ original 4ထွက်လာတာကနေပြီးတော့အခုဒီ Z4 4မှာသတိထားမိတာက Samsung က foldable တွေကို mainstream ဘက်ကိုရောက်စေခြင်းနဲ့ mainstream ဘက်ကိုအတင်းဆွဲခေါ်နေဆိုတဲ့အချက်ပဲပထမဦးဆုံးပေါ့နော် Z4 2မှာအရှိဘက် screen ကအပြည့်ဖြစ်သွားတယ်အပြည့်နီးပါပေါ့အပေါ်အောက်တွေမှာအမဲတွေနဲ့မဟုတ်တော့ဘဲနဲ့ပြည့်သွားတယ် weight ကလည်းပိုပေါ့သွားတယ်အထက်က screen မှာလည်းဒီ main screen ပေါ့နော်အဲ့ဒီမှာလည်း notch မပါတော့ဘဲနဲ့ပန်ချိုးနေဖြစ်သွားတယ် hinge ကလည်းပိုကောင်းသွားတယ်ဆိုတော့ဒီ Z4 2ကကျွန်တော်ဒီ Z4 4ကိုမကင်ခင်နောက်ဆုံးကင်ဘူးလိုက်တဲ့ foldables ပဲ Z4 3 တုန်းကကျတော့ကျွန်တော်နားထားတဲ့အချိန်ဆိုတော့အဲ့ဒါကိုမတုံးကြည့်ပြစ်လိုက်ဘူး Z4 3 ထွက်တဲ့အချိန်ကတကယ်တမ်းကတော်တော်လေးပြိုင်ဘက်များနေပြီဒါပေမဲ့ Samsung ရဲ့ approach ကအရင်တုန်းကလိုမျိုးဒီအသက်အဆန်းကြီးတွေအများကြီးနဲ့ wow လုပ်မယ်ဆိုတာမျိုးထက်အရင်ရှိနေပြီးသားဟာကိုပို့ပြီးတော့ polish လုပ်ချင်တဲ့ approach ကပို့ပြီးတော့သိတာတယ် Z4 2 နဲ့ design ပြောင်းလဲအများကြီးမရှိတော့ဘူး screen ကလည်းနည်းနည်းလေးပုံမာသွားတယ် plastic တိတ်မဆန်တော့ဘူးပြီးတော့ဒီ notes တွေမှာလိုမျိုးပေါ့နော် S Pen support စပေးတယ်အထက်က main display မှာသူက under display camera ဖြစ်သွားတယ်ပိုလဲပေါ့သွားတယ်ရေဆိုလဲခံသွားတယ် IPX8 ပေါ့နော်ဖုံတန်းကတော့အခုချိန်ထိခံနိုင်မရှိသေးဘူးဒါပေမဲ့ရေကတော့တော်တော်လုံသွားပြီပြီးတော့အဲ့ဒီတိုးတက်တာတွေအကုန်လုံးကိုမှသူကဒေါ်လာ200ပိုသက်တာသွားတယ်ဆိုတော့ tech သမားတစ်ယောက်အနေနဲ့ကတော့ Z4 2 နဲ့ original 4 နဲ့တိုးတက်တာလောက် Z4 2 နဲ့ Z4 3 နဲ့ကမသိတာဘူးဆိုပေမဲ့အရင်ကထပ်ပို့ပြီးတော့ mainstream ဖြစ်သွားတယ်ဈေးကလည်းတက်တာတယ်လို့တော့ပြောလို့မရဘူးဒါပေမဲ့တစ်ဖက်ကပြန်လှည့်စဉ်းစားလိုက်လို့ရှိရင်ဒေါ်လာ200မြင့်အောင်တက်တာသွားတယ်ပြီးတော့
foldable ကင်လို့စွန့်လွတ်လိုက်ရတယ်ဆိုတဲ့အချက်တွေနည်းသွားတယ်မိုးရေတွေနဲ့ထိလိုက်တဲ့နဲ့လစ်သွားမှာမျိုးတို့နော် display ကပျော့ပြီးတော့မခံမှာမျိုးတို့ hinge ပြတ်မှာမျိုးတို့အဲ့လိုကြောက်ရတဲ့ပြဿနာတွေမရှိသလောက်နည်းသွားတယ်ဆိုတော့အဲ့ဒီ Z Fold 3ကနေပြီးတော့ Z Fold 4ကိုရောက်တဲ့အချိန်မှာလေဒီဇိုင်းကမပြောင်းသေးဘူး Z Fold 3အတိုင်းပဲ battery ကလည်းဒီ size ပဲအထက်က screen ကလည်းဒီ size ပဲဒီ specs ပဲဒါပေမဲ့အပြင်က screen ကပို့ပြီးတော့ကျယ်သွားတယ်အရင်ကလောက်ကြီးအရင်ရှည်လိုမျိုးကြီးမဖြစ်တော့ဘူးပေါ့နော်ပုံမှန်ဖုန်းတစ်လုံးရဲ့ aspect ratio နဲ့ပို့ပြီးတော့တူသွားတယ်အရင်တုန်းက 25:9 ratio ကနေပြီးတော့အခု 23.1:9 ratio ဖြစ်သွားတယ်အဲ့ဒါက mainstream ကိုရောက်လာစေတဲ့တစ်ချက်ပေါ့နော်နောက်တစ်ချက်ကကျတော့ပိုထပ်ပေါ်သွားတယ်ဆိုတော့ iPhone 13 Pro Max ကိုကင်တဲ့သူတယောက်အနေနဲ့က Z Fold 4ရဲ့ weight ကိုအရင်လေးတယ်လို့မခံစားရတော့ဘူးပုံမှန်ဖုန်းတွေထဲရှင်လိုက်မယ်ဆိုရင်တော့ပိုလေးမှာပေါ့ဒါပေမဲ့ရလိုက်တဲ့ feature တွေနဲ့ရှင်လိုက်မယ်ဆိုလို့ရှိရင်အဲ့ဒီ weight လေးကလဲပြော့တယ်ပြီးတော့ 8+ Gen 1 သုံးလိုက်တဲ့အတွက်ဒီ Snapdragon 888တုန်းကထပ်ပို့ပြီးတော့ power efficient ပို့ဖြစ်သွားတယ်ဆိုတော့ battery size 2 မှာ battery ပိုခံမယ်ပေါ့ပြီးတော့ camera တွေက main camera မှာ12 megapixel မဟုတ်တော့ဘဲနဲ့50 megapixel ဖြစ်သွားတယ် zoom က 2x zoom ကနေပြီးတော့ 3x အထိရသွားတယ် optical ပေါ့နော် sensor size တွေလည်းပိုကြီးလာတယ်ဆိုတော့ camera မှာလည်းအများကြီးတိုးတက်တယ်အခုအချိန်မှာ Galaxy Z Fold 4ကစိတ်ဝင်စားစရာအကောင်းဆုံးအထူးဆန်းဆုံး smartphone တစ်လုံးမဟုတ်တော့ဘူးသူ့ထက်ပိုပါတဲ့ foldable သူ့ထက်ပိုပေါ်တဲ့ foldable သူ့ထက်ပိုဈေးသက်သာတဲ့ foldable တွေရှိလာပြီဒါပေမဲ့တေချာတာတစ်ခုက Samsung ရဲ့ဒီ Z Fold 4လောက်ကတော့ဘယ်သူမှ refine ဖြစ်မှာမဟုတ်ဘူးဆိုတာတေချာတဲ့လောက်ရှိတယ်အခုဒီ Z Fold 4မှာကအရင်တုန်းကဖြစ်ခဲ့တဲ့ hinge ပြတ်သွားမလားကြောက်ရတဲ့ကိစ္စတွေရေးဆိုရမလားကြောက်ရတဲ့ကိစ္စတွေ screen jam ခံမှာဆိုပြီးတော့တတဖြစ်နေရတဲ့ကိစ္စတွေဖုန်းကလေးပြီးတော့ဘယ်လိုပြောမလဲဖုန်းနဲ့တိတ်မတူတဲ့ကိစ္စတွေအဲ့လိုနဲ့ထူးဆန်းတဲ့ outsider ခံစားချက်ပေါ့နော်အဲ့လိုတွေသိမရှိတော့ဘူးတောင်းတောင်းတင်းတင်းချစ်ချစ်လက်လက်အရှင်ကထက်ဖုန်းတစ်လုံးနဲ့ပို့တူလာပြီဆိုတော့အဆုံးသတ်အနေနဲ့ပြောရရင်ကျွန်တော်တို့ဒီ tech ပစ္စည်းတွေပေါ်မှာမြင်တဲ့အမြင်တွေကအချိန်ကွာလာတာနဲ့အမျှကျွန်တော်တို့ရဲ့အမြင်တွေကပြောင်းသွားတယ်အရင်ကမဖြစ်နိုင်တာတွေဖြစ်လာတယ်အရင်ကထက်ဈေးတွေပိုတက်တာလာတယ်ဟိုဒေါ်လာဈေးများလို့ဈေးများလာတာကတော့တစ်ပိုင်းပေါ့နော်အရင်တုန်းကအထူးဆန်းဖြစ်ခဲ့ရတဲ့ဖုန်းကအခုချိန်မှာအထူးဆန်းမဖြစ်တော့ဘူးမဖြစ်တော့ဘူးတော့မဟုတ်နည်းနည်းတော့ဖြစ်သေးတယ်ပေါ့နော်တစ်ချိန်တည်းမှာပဲပို့ပြီးတော့ refine လည်းဖြစ်လာတယ်ပြီးတော့ကျွန်တော်ပြောသွားတာတွေကအပေါ်ယံပဲရှိသေးတယ်ပြောမှဆိုဒါ hardware ဘိုင်းဆိုင်ရာအပြောင်းအလဲတွေပဲရှိသေးတယ်ဖုန်းကိုသုံးရတဲ့ခံစားချက်အထူးသဖြင့်ဒီ software ဘိုင်းတိုးတက်လာတဲ့ဟာတွေကကျွန်တော်တို့ review ကြတော့မှဆက်ပြီးတော့လိမ့်ဖို့မယ်ပြီးတော့ကျွန်တော်နောက်တစ်ခုပြောပြချင်တာကဒီ Samsung ကကျွန်တော်ခုပြောပြနေတဲ့ Z Fold 4ရဲ့ Z Flip 4ရဲ့အတွက်ကိုသူက pre-order အစီအစဉ်ရှိတယ်သူက August လ17ရက်နေ့ကနေပြီးတော့ September လ1ရက်နေ့ပဲဆိုတော့အခုဗီဒီယိုတင်တဲ့အချိန်နဲ့ဆိုလို့ရှိရင်ချိန်ကတော့ဘယ်လောက်မှသိမရှိတော့ဘူးပေါ့နော်ဒါပေမဲ့အဲ့ဒီအတွင်းမှာ pre-order တင်မယ်ဆိုလို့ရှိရင် Z Fold 4ဝယ်တဲ့သူတွေအတွက်ကို standing cover ပေါ်မှာ S Pen ပါတဲ့ဟာရဲ့45W travel adapter ရဲ့ 40W car charger ရဲ့ Samsung K Plus ရဲ့ရမယ်Z Flip 4သမားတွေအတွက်ကျတော့ leather cover ရဲ့ 45W travel adapter ရဲ့ Samsung K Plus ရဲ့ရမယ်ပြီးတော့ကိုယ့်ရဲ့ဖုန်းအဟောင်းနဲ့ပေါ့နော်အဟောင်းပေးအသစ်ယူဒီ trade-in program မှာလည်းဖုန်းတန်ဖိုးထက်သူက4သိန်းအထိပို့ပြီးတော့ထပ်ဆောင်ပေးမဲ့အစီအစဉ်လည်းရှိတယ်ဈေးနှုန်းတွေကတော့ခန့်မှန်းခြေပြောရမယ်ဆိုလို့ရှိရင် Z Flip 4ဆိုလို့ရှိရင်29သိန်းဝန်းကျင် Z Fold 4ဆိုလို့ရှိရင်340ကျော်ပေါ့နော်အသေးစိတ်ကတော့ Samsung page မှာတွားပြီးတော့ကြည့်လိုက်လို့ရတယ်ဆိုတော့အတိုးချုံပြောချင်တာကဗျာ Z Fold 4တို့ Z Flip 4တို့ကိုဝယ်ဖို့အစီအစဉ်ရှိတဲ့သူတွေအတွက်ကကြတော့ pre-order မှာဝယ်လိုက်တာအများကြီးပိုတန်နိုင်မယ်ကျွန်တော်ကတော့ Samsung ရဲ့ Foldables တွေကပို့ပြီးတော့ mainstream ဖြစ်လာတယ်လို့မြင်တယ်ခင်ဗျားတို့ရောဒီ Foldables တွေက mainstream ဖြစ်လာမယ်လို့ထင်လားဒါမှမဟုတ်အများတန်း ultra premium segment မှာပဲဆက်နေနေလိမ့်မယ်လို့ထင်လားအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းသွားလို့ရပါတယ် okay နောက်နေ့မှတွေ့တော့